ငွေ6သိန်းကျော်နဲ့အောင်မြင်တဲ့စားတောက်ကုန်တစ်ခုဖြစ်အောင်စ조사ခဲ့တဲ့ထီမီကွေပိုင်ဟိတ်တဲ့အားလုံးပဲမင်္ဂလာပါဗမစ်နောင်ကနေကြိုဆိုလိုက်ပါတယ်ဟိတ်တဲ့ကတော့ထီမီကွေဆိုတဲ့စကားလုံးလေးနဲ့အတူလူအများကတွဲမြင်လာရတဲ့ food blogger တယောက်ဖြစ်လာခဲ့ရတာပါမြန်မာစားတောက်ဟင်းလျာတွေကိုဦးစားပေးကချက်ပြုတ်စားတောက်ပြတ်တဲ့ဟိန်တစ်ကတဘာဝဆံမီမေရေရှိုင်ရင်ဖြစ်လွန်းတာကြောင့်ပရိသတ်တွေကသတိထားမိလာခဲ့ကြတာပါတကယ်တော့ဟိန်တစ်ကဆိုတော်နဲ့တရုတ်ဆောင်ဖြစ်အနုပညာလောကထဲမှာစူးစမ်းနေခဲ့တာပါကိုဗစ်ကာလမှာတော့အများစုကအိမ်ထဲမှာပဲနေရတဲ့အချိန်မှာဟိန်တစ်ကလည်းသူဝါသနာပါတဲ့အစားတောက်တွေကိုစားပြတဲ့ဗီဒီယိုလေးတွေကိုဆိုရှယ်မီဒီယာပေါ်မှာစတင်ခဲ့ပါတယ်ဟိန်တစ်ကအိမ်မှာချက်တဲ့ဟင်းလျာတွေကိုစားပြတဲ့အချိန်မှာငပိရင်နဲ့တော့ဆရာကတော့မပါမဖြစ်ပဲထဲ့ပြီးစားပြလေးရှိပါတယ်တို့စရာအစုံလင်းနဲ့ငပိရေကျော်ကိုထမင်းနဲ့အားရပါရစားပြတဲ့ဟိန်သိရဲ့ဗီဒီယိုတွေဟာကြီးစုသူတိုင်းအတွက်တော့တရေကျစရာဖြစ်လို့နေရတာပါငပိရေကိုလည်းပင်လယ်စာအစုံတွေနဲ့တခါတလေမှကြိုစားပြတတ်သလုံးထမင်းမိန်လောင်စားပြတတ်တာကြောင့်ဟိန်သိရဲ့ဗီဒီယိုတွေကိုစောင့်ကြည့်သူတွေကတစ်နှစ်တစ်ခြားများပြားလာခဲ့ပြီလူသိများတဲ့ food blogger တယောက်ဖြစ်လာခဲ့တာပါနောက်ပိုင်းမှာတော့ဟိတ်တစ်ကသူ့ရဲ့လက်သုံးစကားဖြစ်တဲ့ထီမီကွေးဆိုတဲ့စကားလုံးလေးကိုအစပြုပြီးထီမီကွေးပိုင်ဟိတ်တစ်ကိုအရင်နေ့6သိန်းနဲ့စောက်လောက်ခဲ့တာဖြစ်ပါတယ်။အာလူကြော်တွေကို6သိန်းနဲ့စောက်လောက်ခဲ့တာဖြစ်ပြီးဆက်ဆထုတ်လိုက်တဲ့အထုပ်200က15မိနစ်အတွင်းကုန်သွားခဲ့တာပါ။တဖြည်းဖြည်းအောင်မြင်လာပြီးနောက်ပိုင်းမှာတော့ထီမီကွေးပိုင်ဟိတ်တစ်တစ်စိမ့်နဲ့ငရုတ်သီးစိမ့်ငပိချက်မော်လမြိုင်မုံရင်ကနေအခုနောက်ဆုံးချမောင်ငပိကြော်တို့ကိုထုတ်လို့ရောင်းချနေတာဖြစ်ပါတယ်။ဟိတ်တစ်ကမော်လမြိုင်သားဖြစ်တာကြောင့်သူ့ရဲ့မော်လမြိုင်မုံဟင်းကားကစားရတာအဆင်ပြေတယ်ဆိုပြီးလဲပရိသတ်တွေကမှချီးကျူးခြင်းခံရပါတယ်။ဟိတ်တစ်ရဲ့မြုပ်သီးစိတ်ငပိချက်ကထုတ်ပြီးမကြခင်မှာပဲပရိသတ်တွေကမှသတိထားမိတဲ့စားတောက်ကုန်တစ်ခုဖြစ်လာခဲ့ပါတယ်။ဟိတ်တစ်ကလည်းမြုပ်သီးစိတ်ငပိချက်ကိုသုံးပြီးဟင်းမျိုးစုံကိုချက်ပြတတ်တာကြောင့်သတိထားမိလာခဲ့ကြကောင်း food blogger တွေကလည်းမျက်ရည်ရှိုက်ရင်နဲ့စားပြကြပါတယ်။ဟိတ်တစ်က2019ခုနှစ်လောက်ကစပြီးအခွေတွေစထုတ်ခဲ့ကနှိပညာလုပ်တဲ့စလုပ်ခဲ့တာပါအခုဆိုရင်တော့နှိပညာလောကထဲမှာထီမီကွေးပါဟိတ်တစ်ထုတ်ကုန်တွေနဲ့အောင်မြင်တဲ့စီးပွားရေးလုပ်ငန်းတစ်ခုအဖြစ်ရပ်တည်နေနိုင်ပြီလဲဖြစ်ပါတယ်ဟိတ်တစ်ကမြန်မာတွေရဲ့အနှစ်သက်ဆုံးစားစာဖြစ်တဲ့ငပိကိုကဘာထိထိုးပေါက်ချင်တာဖြစ်ပါတယ်ကိုရီးယားမှာဆိုရင်ကင်မချီထိုင်းမှာဆိုရင်တင်မောတီတောင်ဆိုပြီးကြော်ကြားသလိုမြန်မာအစားစာငပိရဲ့ငပိချက်ကိုလည်းကဘာကသိစေချင်တာကြောင့်ထုတ်ကုန်တွေနဲ့ထိုးပေါက်နိုင်အောင်စ조사သွားမှာဖြစ်ပါတယ်။စီးပွားရေးကိုစ조사နေသလိုအနုပညာအလုပ်တွေကိုလည်းဟိန်တစ်ကဆက်လက်လုပ်ကိုင်သွားမှာပါ။ဟိန်တစ်က food blogger တယောက်အနေနဲ့လည်းအောင်မြင်တာကြောင့်မြန်မာနိုင်ငံရဲ့ဝင်ငွေအကောင်းဆုံး food blogger တယောက်အနေနဲ့တောင်နာမည်ကြီးသူတယောက်ဖြစ်ပါတယ်။ဘလော့လောက်ကနေတလကိုအသိတရားကျော်200နီးပါးဝင်ငွေရှိတယ်လို့သတင်းတွေထွက်ထားပြီးမဲ့ဟိန်းသစ်ကတော့အတိအကျထုတ်ပြောထားခြင်းမရှိပါဘူးပရိသတ်တို့အနေနဲ့ရောထီမီကွေးပိုင်ဟိန်းသစ်ထုတ်ကုန်တွေကိုသဘောကျလားဆိုတာခွန်မမပြောပြခဲ့ပါအောင်ရှင်အားလုံးကိုကျေးဇူးတင်ပါတယ်နောက်ထပ် celebrity သတင်းများအတွက်ကျမတို့ရဲ့ page ကို like and follow လေးလုပ်ခဲ့ကြပါအောင်နော်နေ့ရက်တိုင်းအတွက်ပျော်ရွှင်ပါစေ